အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ Photoshop ထဲမှာပြောပြပေးသွားမယ့်အကြောင်းလေးဟာ paragraph နဲ့ပတ်သက်ပြီးပြောပြပေးသွားမယ် Okay ကျွန်တော်နာမည်မင်္ဂလာပါ I'm Photoshop နဲ့ကြိုဆိုပါတယ်အဲ့တော့ကျွန်တော်တို့က Photoshop ထဲမှာ paragraph များသောအားဖြင့်အသုံးနေကြတယ်ဒါပေမဲ့သုံးဖို့လိုအပ်လာတဲ့ချိန်မှာစနစ်တကျလေးသုံးတတ်ဖို့ထားဘာတွေသိထားတယ်လဲ paragraph ဆိုတာဘယ်လိုလဲဆိုတော့တစ်ချက်လောက်ကြည့်လိုက်အဲ့တော့ကျွန်တော်တို့စာရိုက်တော့မှဖြစ်တယ်ပထမဆုံးကတော့ type 2လေးယူတင်တာပေါ့နော်အဲ့တော့ကျွန်တော် shortcut key နဲ့ T ကိုခေါ်လိုက်လို့ရတယ်ခေါ်ပြီးတော့ရင်ကျွန်တော်ဒီမယ်နော်ပုံမှန်အဖြစ်စာရိုက်တယ်ဆိုရင် paragraph မဟုတ်တဲ့စာတွေရိုက်တယ်ကျွန်တော်တို့ကကလေးလေးတစ်ချက်နှိပ်ပြီးသွားရင်ကိုရိုက်မဲ့စာကိုရိုက်အောင်မယ် Okay အခုက paragraph ကြိုင်မှာဖြစ်တော့ကျွန်တော်တို့က text box လေးဆွဲပေးရတယ် Okay ဘယ်လိုမျိုးဆွဲတယ်လဲ left click လေးနဲ့ပဲကိုလိုချင်တဲ့ပမာဏအတိုင်းအတာလေးဆွဲချလိုက်ဆွဲချပြီးတော့ရင်ကိုရိုက်မဲ့စာကိုတစ်ခါတည်းရိုက်လိုက်လို့ရတယ် Okay ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ရမယ်နော်အဲ့ဒါက text box နဲ့ရိုက်တယ်ပေါ့နော်အဲ့တော့ shortcut key နဲ့ဘယ်လိုမျိုးသွားမလဲဆိုတော့တဘောကကို area ကဟိုအပေါ်မှာက width မှာက9လက်မှာဒါမှမဟုတ်6လက်မှာဒါမှမဟုတ်8လက်မှာထားပါ height မှာကျတော့ကျွန်တော်တို့9လက်မလောက်လိုချင်တယ်ဆိုရင် type 2ယူထားတဲ့အချိန်မှာ click alter နဲ့ click တစ်ချက်နေလိုက်နော် left click တစ်ချက်အဲ့ဒါဆိုရင် paragraph text box text size လေးပေါ်လာလိမ့်မယ် width ကိုကဘယ်လောက်လိုချင်လဲဆိုသွားတော့ point နဲ့ပေးတယ်ပေါ့နော် okay point ဆိုတာကျတော့ကျွန်တော်တို့1 inches မှာ72 point ရှိတယ်အဲ့တော့ကိုအားတာရနဲ့ပေးပါသူဘယ်လိုလို point ချိန်ပေးလိမ့်မယ်အဲ့တော့ဥပမာပေါ့နော်ကျွန်တော်ဒီကနေပြီးတော့မှ6 inches ပြီးတော့ tab လေးတစ်ချက်ခုံနိုင်မယ်ပြီးတော့ဆိုရင်ဒီအောက်မှာက8 inches ပြီးတော့ okay ပေးလိုက်ဒါဆိုရင် text box လေးပေါ်လာလိမ့်မယ် okay ပြီးတော့ရင်ကျွန်တော်ဒါလေးကိုရွှေ့ကျင်နေဆိုရင် control လေးကင်ပြီးတော့ဆန်နာကိုရွှေ့ပေးလို့ရတယ်နော် okay ဒါကသူ့ရဲ့ shortcut key လေးနောက်တစ်ခု okay delete နေပြီးတော့ဒီကနေပြီးတော့မှ text box လေးတစ်ခုကိုလိုချင်တဲ့ပမာဏအတိုင်းတစ်ခုဒီဆွဲလိုက်ဆွဲပြီးတော့ရင်ဒီထက်မှစာရိုက်လိုက်မယ်နော် okay စာရိုက်ပြီးတော့ရိုက်ပြီးတော့ပြီဆိုတော့အခုက paragraph အကြောင်းပြောမှာဆိုတော့ paragraph setting လေးတွေကိုတစ်ချက်လောက်သွားရအောင်ဟုတ်ပြီနော်အဲ့တော့ဟိုတနေ့တော့မေးတယ်ပေါ့နော်သူ paragraph အကြောင်းလေးနဲ့ပတ်သက်ပြီးသိချင်တယ်ဆိုတော့အခု paragraph ပြောပြဖို့စိတ်ကူပေါ်လာလို့အဲ့တော့ဒီထဲမှာရှိတယ်ပေါ့နော် paragraph လေးရှိတယ်ဒါလေးကို click တစ်ချက်နဲ့တကယ်လို့ဒီမှာပါမနေဘူးပေါ်မနေဘူးဆိုရင်လည်းဘာမှမခက်ဘူးကျွန်တော်တို့ window ထဲကနေသွားမယ်သွားပြီးတော့ဒီအောက်ထဲမှာ paragraph ဆိုပြီးတော့မှပါတယ်အဲ့ထဲမှာသွားပြီးတော့ရွေးပြီးလို့ရတယ် okay အတူတူပဲအဲ့တော့ကျွန်တော်တို့ဒါလေးကိုနှိပ်လိုက်တယ်ဆိုရင်ဒီစာပိုင်းလေးပေါ့နော် paragraph ရဲ့သဘောတရားရတော့သွားဒီမယ်ဒါဆိုရင် left ဒါဆိုရင် center ဒါဆိုရင် right သူဒီတစ်ပိုင်းပဲပြောင်းလိုက်မယ်ပေါ့ paragraph ကို select မှတ်ဆရာမလိုဘူးပေါ့နော်အဲ့တော့တချို့အချိန်တွေမှာရှိတယ် okay ထားတော့အဲ့တော့ဒါဆိုရင်သူက justify ပေါ့နော် justify left ဒီစာပိုင်းအနေနဲ့တိတ်မရှင်းဘူးမမြင်တော့ဆိုရင်လည်းကျွန်တော်ဒီမှာနှစ်ချောင်းကရှိတဲ့စာပိုင်းလေးဒါလေးနဲ့ပြန်မယ် okay ဒီမှာဒီစာပိုင်းလေးနော်ပြီးတော့ရင် justify left ဒါဆိုရင်ရေးတော့မယ် justify center justify right okay ဒါဆိုရင်အပေါ်စာကြောင်းတွေအကုန်လုံးညီပြီးအောက်ဆုံးတစ်ကြောင်းနဲ့အစွန်းထွက်နေတဲ့ဟာလေးကိုကျွန်တော်တို့ကဒီအလဲကိုထားကျင်တာလားဒါမှမဟုတ်ဆိုရင်ကျွန်တော်တို့က left right အဆင်ပြေတဲ့ဘက်ကထားလိုက်ရတယ်ဒါလေးဆိုရင်တော့ center ရိုးရှင်းရှင်းလေးပဲ left right okay ဒါကတော့ justify all ပေါ့နော်သူဘယ်လိုအချိန်ကြီးပဲရှိဟိုစလုံးတွေကကိုယ်နည်းနည်းပါနဲတယ်ဆိုတော့အောက်ဆုံးစာကြောင်းမလာတာမျိုးဖြစ်တတ်တယ်အဲ့တော့ကောင်းတာကတော့ justify left ကအကောင်းဆုံးပေါ့နော် okay အဲ့တော့ကောင်းပြီအခု shortcut key လေးကပြောပြမယ်နော်အဲ့တော့ပုံမှန်တိုင်းထားခြင်းလဲဆိုရင် control shift l အဲ့ဒါ justify left shortcut key ဝင်သွားပြီကြည့်လိုက်ဒီမယ် okay ရမယ်နော်အဲ့တော့ဆန်နာထားခြင်းလဲဆိုရင် control shift c ဒါဆိုရင်စာပိုင်းလေးပြောင်းသွားလိမ့်မယ်အကောင်လုံးမှာ shift 3လို့နော် okay တကယ်လို့ right ထားခြင်းလဲဆိုရင် control shift r ဒါဆိုရင်စာပိုင်းလေးတွေကောင်တော့ရိုးပြောင်းသွားလိမ့်မယ်တကယ်လို့ justify paragraph အနေနဲ့တောင်းခြင်းလဲဆိုရင်သူက control shift j ဒါဆိုရင်စာပိုင်းလေးကအဆင်ပြေနဲ့ justify ဖြစ်သွားလိမ့်မယ်ရမယ်နော် okay ပြီးတော့ပြီဆိုရင်အောက်ကဟာလေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်အောင်ကြည့်မယ်ဆိုတော့ပထမဆုံးအပေါ်ဟာလေးကဘာလေးလဲဆိုတော့ mouse လေးတင်လိုက်တဲ့သူ inner donor လေး okay inner မှာလည်းပဲသူက point တွေပဲပေးထားတယ်ဆိုတော့ကျွန်တော်တို့အဆင်ပြေတဲ့ပုံစံမျိုးနဲ့သွားပေးလို့ရတယ်ဥပမာဒီကနေပြီးတော့မှကျွန်တော်တို့က50 point လို့ပေးလိုက်မယ်အဲ့ဒါစာပေလေးကအရှိကိုဒီမှာနော်50 point လာတော့သူတိုးသွားတယ်အဲ့တော့ဒီဘက်က left inner ဆိုတော့ဒီဘက်က right inner ပေါ့
ဒီမှာလည်းပဲ50 point လို့ပေးလိုက်မယ်အဲ့ဒါဆိုစာပိုင်းလေးကဟိုဘက်ကောဒီဘက်ကောနှစ်ဖက်လုံးတိုးတာတကယ်လို့တစ်ဖက်ပဲလို့ကျင်နေဆိုရင်နော်မလို့ကျင်တဲ့ဘက်ကို0ထားပေါ့လုံးဝမလို့ကျင်တော့ဆိုရင်ပြန်ပြီးတော့မှ0ဖြုတ်လိုက်ဒါဆိုရင်အဆင်ပြေတယ်โอเคပြီးတော့ဆိုရင်ဒါ enter မှာနော်ဘယ်ညာတွန်းနှစ်ဖက်လုံးပြန်လို့တွန်းရတယ်ပြီးတော့ဆိုရင်အောက်ကတစ်ခုကပါတယ်လေအောက်ကတစ်ခုက first line ကတော့ကျွန်တော်တို့ဟိုစာပိုက်တစ်ပိုက်ရဲ့အစာမှာဟိုတက်ခုံပြီးသုံးသလိုမျိုးပဲပေါ့နော်ဟုတ်50အဲ့ဆိုရင်အကုန်လုံးဟိုဖြစ်သွားလိမ့်မယ်ဒီလိုက paragraph တစ်ခုတကပို့ပြီးတော့မှလိုချင်နေတဲ့ပုံစံမျိုးမှာဆိုရင်နော်ဟိုကိုလိုချင်တဲ့လောက် paragraph ကို select မှတ်လိုက်ပါမှတ်ပြီးတော့ဒီထဲမှာလာမယ်လာပြီးတော့ဒီမှာ50လို့ပေးလိုက်ဒါဆိုရင်အဲ့ paragraph တွေအကုန်လုံးကသူ50ဖြစ်သွားလိမ့်မယ် first line ပေါ့နော်တက်ခုံထားတဲ့ပုံစံမျိုးလေးဖြစ်သွားလိမ့်မယ် okay ပြီးတော့ဒါလေးကဗာလေးလဲဆိုတော့at space before paragraph လေးတစ်ခုမစခင်မှာသူ့ရဲ့အပေါ်မှာလွတ်နေတဲ့ပမာဏလေးကိုကျွန်တော်တို့ကတတ်မှတ်ပေးတာ okay ဒီမှာလာပြီးတော့မှ20 point လို့တတ်မှတ်လိုက်မယ်ဒါဆိုရင်20 point ပမာဏလောက်ချသွားပြီမလို့ကျွန်တော်0ဒါက before ဆိုတော့ဒါက after ပေါ့ okay ဟုတ်ပြီနော်ဒါလေးက before ဒါလေးက after ဆိုတော့ paragraph ပြီးတဲ့အချိန်မှာသုံးမယ်ပေါ့ okay paragraph ပြီးတဲ့အချိန်မှာသုံးမယ်ဆိုတော့ဘယ်လိုလုပ်မလဲကိုလိုချင်တဲ့ paragraph မှာတွားပြီးတော့မှကစားချတာမယ်ချတာပြီးသွားရင်ဒီမှာလာပြီးတော့မှ20 point okay ဒါဆိုရင်သူချသွားလိမ့်မယ်စာပိုင်လေးတွေချသွားရင်ပို့ပြီးတော့ကြည့်လို့လာမယ်ပေါ့နော် okay အရင်ပို့နေလည်းမကောင်းဘူးတစ်ခါကျတော့အချင်းအမျိုးမျိုးပါပဲကိုလိုရတယ်လို့တောင်းလို့ရတယ်နော်မလိုချင်တော့0ပြန်ပြီးတော့မှပေးလိုက်ပြီးသွားရင် hyphenate ကဘာကိုပြောတာလဲဆိုတော့တဲ့နော်ကျွန်တော်တို့ဒီ paragraph လေးတွေတောင်းတဲ့အချိန်မှာသူကတချို့စာကြောင်းလေးတွေစာပိုင်လေးတွေမပြတ်တဲ့အချိန်မှာသူကဘေးကနေပြီးတော့မှတုံးအတိုလေးပုံစံမျိုးလေးပေါ်နေတယ်ပေါ့နော်အဲ့ဒီတုံးအတိုလေးပေါ်နေတဲ့ဟာမျိုးမကြိုက်ဘူးဆိုရင် hyphenate သုံးပေးလို့ရတယ် okay ဒီမှာကတုံးလို့ပေါ်တဲ့ဟာရှိလားမရှိဘူး okay အဲ့တော့ font size လေးနည်းနည်းလောက်ကြီးလိုက်မယ်နော်အဲ့ဒါဆိုရင်သူစာကြောင်းမပြတ်တဲ့ပုံစံမျိုးလေးဖြစ်ပြီးတုံးလို့ပေါ်လာလိမ့်မယ် okay 20ကနေပြီးတော့မှ22ကိုထားလိုက်မယ် okay ဒီမှာပေါ်လာပြီ hyphenate okay ဒီမှာကြည့်လိုက် anniversary မှာ okay anniversary မှာပေါ်နေပြီဆိုတော့ဒီပေါ်မှာလည်းပဲပေါ်တယ်နော် okay အော်ဒီမှာအဲ့ဒါလေးကိုမပေါ်သေးခြင်းမို့ဆိုရင်ဒါလေးကိုအမှန်ချင်းဖြုတ်ထားတယ်ဒါဆိုရင်သူအဆင်ပြေတဲ့စကလုံးနားလေးမှာပဲသူကကွက်တီ paragraph လေးကိုစာကြောင်းတစ်ကြောင်းဆုံးအောင်ဖြတ်ပေးသွားလိမ့်မယ်တကယ်လို့စာကြောင်းလေးကိုပေါ့နော်လုံးဝမချဘဲနဲ့အတိအကျလေးလိုချင်တယ်ဆိုရင်တော့ hyphenate လေးသုံးပေးပါအဲ့ဒါဆိုရင်တော့သူအဆင်ပြေတဲ့ရားတော့ဒီဆွဲဆန်တော့ပြီးစလုံးရက်တဲ့နေရာမှာကျွန်တော်တုံးတိုလေးနဲ့အနောက်ကိုဆက်ပေးသွားလိမ့်မယ် okay အဲ့ဆိုရင်ဒါကဒီလောက်ပါပဲအဆင်ပြေတယ် paragraph အကြောင်းဒီလောက်သိရင်တော်တော်ကြီးတောင်းလို့ရတယ်ပေါ့အဲ့တော့ shortcut key လေးတွေနည်းနည်းပြောပြမယ်ပေါ့နော်ကျွန်တော် shortcut key တောင်းတာဝါသနာပါတယ်ဆိုတော့အဲ့တော့ပထမအဆုံးတစ်ခုကတော့ပြောပြခဲ့ပြီးသားဗာလဲဆိုတော့ဒီစာသားတွေကကျွန်တော် delete လုပ်လိုက်တော့မယ်နော် okay အဲ့တော့ပုံမှန်အဖြစ်ဆိုရင် text box ဒီ paragraph text box ဆိုရင်ကျွန်တော် drag ဆွဲလိုက်တယ်ပေါ့ type 2ယူပြီးသွားအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုလိုချင်တဲ့အတိအကျနဲ့ဆိုရင် alter လေးတစ်ချက်နှိပ်ပြီးသွားမယ်ဒါဆိုရင်ဟိုပေါ့နော် text box ကိုမှဘယ်လောက် size ယူမှလဲဆိုပြီးပေါ်လာတယ် point နဲ့ရေး centimeter နဲ့ရေး inches နဲ့ရေးသူက point နဲ့ချိန်ပေးမှာ okay အဲ့ဒါပထမဆုံးတစ်ခုပြောပြခဲ့တယ် shortcut ပြီးတော့ပြီးနောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော် control alt z နဲ့ပြန်ဆုပ်လိုက်မယ်နော်ဘယ်ကိုသွားမလဲဆိုတော့ဒီမှာစာပိုက်ပေါ်လာပြီဆိုတော့ပုံမှန်အတိုင်းဒီမှာဒီ text box လေးကိုဟိုအကြီးအကျယ်သွားပြီးလောက်တယ်ဆိုရင်သူဒီအကြီးအသေးပေါ့နော်အဲ့ဒီမျိုးလောက်တယ်ဆိုရင်ဟိုမဆန်းတဲ့စာတွေဒီပြက်ပြီးတော့ကြံနေခဲ့လိမ့်မယ်သူဒီပုံမှန် font size တိုင်းပဲပြနေလိမ့်မယ်အဲ့ဒါလေးတစ်ခုရှိမယ်ပေါ့ okay တကယ်လို့အဲ့လိုမျိုးဒီ drag သွားဆွဲတဲ့အချိန်မှာကျွန်တော်တို့က control လေးနဲ့ဖိပြီးတော့မှသွားဆွဲတယ်ဆိုရင်သူ့ရဲ့ခုန normal size လေးတိုင်းမပြတ်ဖဲနဲ့เนาะဒီ text box လေးကိုတေးသေးလေးလောက်ပေးသွားလိမ့်မယ် font size အကြီးသေးအကုန်လုံးခုနပုံစံတိုင်းပါသွားလိမ့်မယ်အဲ့တော့ဒါကကျတော့ဓာတ်ပုံအနေနဲ့အလွယ်တကူပန်းညာချိန်မယ်ဆိုရင်အရင်လွယ်တာပေါ့မဟုတ်ဆိုရင်တစ်ခုနဲ့တစ်ခုအချိန်ပြောင်းလုပ်လိုက်တဲ့အချိန်မှာ font size တွေကပြောင်းသွားတော့နေရမလို့လွဲသွားတော့အဆင်မပြေဘူးပေါ့နော်အဲ့ဒါလေးလုပ်လို့ရတယ်ပြန်ပြီးတော့မှချဲ့ခြင်းနဲ့ဆိုရင်လည်းပဲ type 2လေးနဲ့ကစားချပြီးတော့ control လေးဖိပြီးတော့မှဆွဲလိုက်ဒါဆိုရင်ကျွန်တော်တို့ခုနပုံစံလေးတိုင်းပဲသူကကြီးလာလိမ့်မယ်အဲ့လေးတစ်ချက်ရှိတယ် okay ပြီးသွားပြီဆိုရင်နောက်တစ်ခုကဘာလဲဆိုတော့ဟုတ်ပြီနော်အဲ့တော့ဒီစာပိုင်လေးပေါ့အဲ့တော့ဒါလေးကိုအနာခေါက်လိုက်မယ် control alt z
control order z ကျွန်တော်တို့ဟိုအခောက်ရည်မြန်မြန်ပြန်ပြီးဆုပ်ချင်တဲ့အခါမှာဆိုရင် control order z သုံးတယ်တစ်ချက်တည်းဆိုရင်တော့ control z နဲ့နောက်ပြန်ဆုပ်ပြီးလို့ရတယ်အဲ့တော့ဒီစာပိုင်လေးမှာကာစာချလိုက်မယ်ချပြီးသွားပြီဆိုရင်ဒီကနေပြီးတော့မှ alter နဲ့နော် down key လေးနဲ့နှိပ်လိုက်မယ် okay ဒီမှာကျွန်တော်တို့ select မှတ်လိုက်မယ်နော် okay select မှတ်တယ်ဆိုတော့ select မှတ်တဲ့နီးအကြောင်း၅မျိုးပြောပြအောင်မယ် okay ပထမဆုံး double click ဆိုရင်သူ word တစ်ခုပဲ triple click ဆိုရင်တစ်ကြောင်းလုံးဖြစ်သွားမှာ okay ဟုတ်ပြီနော်ကျွန်တော်၄ချက် click လိုက်မယ်ဆိုရင် paragraph တစ်ခုလုံးဖြစ်လိမ့်မယ်တကယ်လို့၅ချက် click မယ်ဆိုရင် okay စာပိုင်အားလုံးဖြစ်လိမ့်မယ်စာပိုင်အားလုံးကတော့ကျွန်တော် control A နဲ့ select မှတ်ပေးလဲရပါတယ်အတူတူပါပဲเนาะအဲ့ဒါလေးတစ်ချက်ရှိမယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဒီ paragraph လေးကို select မှတ်လိုက်မယ် okay လေးချက် click ပြီးတော့ select မှတ်လိုက်မှတ်ပြီးသွားတဲ့အချိန်မှာဘာလုပ်မလဲဆိုတော့ alter နဲ့ down arrow key လေးနဲ့ shortcut key ပေါ်နှိပ်မယ် okay ဒီမှာเนาะကျွန်တော်နှိပ်လိုက်မယ်သူ့ပမာဏအတိုင်းတာဘာဖြစ်သွားလဲတော့ပြချင်တော့ okay စလုံးပမာဏလေးတွေကသူ line လေးတွေဒီကျဲသွားတယ်ပေါ့ဟုတ်ပြီเนาะ line space တွေမှာကျဲသွားတယ် okay alter လေးနဲ့ up arrow key လေးနဲ့နှိပ်တယ်ဆိုရင် line ပမာဏလေးကကျင်းသွားတယ် okay အဲ့တော့ဒါလေးကိုပုံမှန်တိုင်းပဲပြန်ပြီးတော့မဖြစ်ချင်တယ်သူ့ရဲ့ shortcut key ကဘာဖြစ်မလဲ alter ရဲ့ control shift ရဲ့ A ရဲ့ပြန်နှိပ်ပေးလိုက်အဆင်ပြေတယ်ဟုတ်ပြီเนาะ alter control shift A အဲ့တော့ဒီမှာကျွန်တော်တို့ဘာလုပ်ပေးထားဖို့လိုမလဲဆိုတော့ select ပေးထားဖို့လိုမယ် alter control shift A ဒါဆိုရင်ပုံမှန်အတိုင်းလေးပြန်ပြီးတော့မှဖြစ်သွားလိမ့်မယ် okay ဒါလေးကနောက်တစ်ခုပေါ့ဟုတ်ပြီဟုတ်နော်ပြီးသွားပြီဆိုရင်နောက်တစ်ခုဘာကြံအောင်မလဲဆိုတော့ခုန hyphen တုံးတဲ့ဟာလေးပြောခဲ့တယ်နော် okay ဒီမှာကျွန်တော်ဘာလုပ်လိုက်မလဲ control နဲ့ select မှတ်လိုက်မယ်မှတ်ပြီးသွားပြီဆိုရင် control shift alter H okay အဲ့ဒါရင် hyphen လေးပေါ်လာလိမ့်မယ် control shift alter H ဒါဆိုရင် hyphen လေးပြောက်သွားလိမ့်မယ် okay ဒီနေရာမှာတုံးတယ်နော် control shift alter H ဆိုရင် okay hyphen လေးပေါ်လာလိမ့်မယ် control shift alter H နောက်တစ်ခေါက်ပြန်နေတယ်ဆိုရင် hyphen လေးပြောက်သွားလိမ့်မယ်ပြောက်တဲ့အချိန်တွေပေါ်လာမယ်ပေါ်နေတဲ့အချိန်တွေပြောက်သွားမယ် okay အဆင်ပြေတယ်နောက်တစ်ခုကဘာရှိအောင်မလဲဆိုတော့ကျွန်တော်တို့ကဟိုပေါ့နော် paragraph သုံးတဲ့အချိန်မှာဟိုတချို့နေရာလေးမှာစလုံးလေးဒီကျဲပြီးတော့မှကြည့်လို့မကောင်းတာမျိုးရှိတယ်တဲ့အဲ့လိုမျိုးအချိန်ဆိုရင်ဘာလေးနဲ့ညှိပေးလို့ရတယ်ဆိုတော့ control shift alter T နဲ့ညှိပေးလို့ရတယ်เนาะအဲ့တော့ကျွန်တော်တို့ဒီအချိန်တွေက control shift alter T ကိုတစ်ချက်နှိပ်လိုက်ဒါဆိုရင် तू ကဟိုပေါ့နော်ကျဲပြီးတော့မှကြည့်မကောင်းဘူးလို့ထင်တဲ့စကားလုံးလေးတွေကိုနေရာပြေအောင်ညှိပေးသွားလိမ့်မယ်တကယ်လို့ကိုကအဲ့ဒါကိုမလိုအပ်ဘူးဆိုရင် control shift alter T နဲ့နောက်ပြန်ဆုပ်ပေးလိုက်လို့ရတယ်ဒါဆိုရင်ပုံမှန် anytime ဖြစ်သွားလိမ့်မယ် okay အဲ့တော့ဒီနေ့ပြောပြသွားတဲ့အချက်လက်လေးတွေကနည်းနည်းလေး shortcut key လေးအနောက်ထဲမှာပါမယ်အရှေ့ပိုင်းမှာလည်းဘာသာအကြောင်းလေးရှင်းပြတော့ပါမယ်ကျွန်တော်အချိန်ရမ်းကြာတော့မှဆိုလို့နည်းနည်းလောနေရလဲပါလိမ့်မယ်အဲ့တော့အားလုံးပဲအဆင်ပြေမယ်လို့မျိုးလေးနဲ့တစ်ချက်လောက်ပြန်စမ်းကြည့်ပေးပါမရတာရှင်အဆင်မပြေတာရှင်မေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ် okay